နာဆင်ကြည့်ရှုသူပရိသတ်အားလုံးမင်္ဂလာပါ။ဒီနေ့မှာတော့မြန်မာပြည်မှာလေရင်ကိုပထမဆုံးပြန်ပြီးဆွဲခဲ့သူဘိုးမူစောကျော်အေးကွယ်လွန်သွားတဲ့အကြောင်းကိုဖော်ပြပေးပါမယ်။မြန်မာနိုင်ငံမှာပထမဦးဆုံးလေရင်ပြန်ပြီးဆွဲမှုဖြစ်စဉ်ကိုတော့ဦးဆောင်ခဲ့တဲ့ကရင်အမျိုးသားကာကွယ်ရေးတပ်ဖွဲ့ KNDO ကဘိုးမူစောကျော်အေးကွယ်လွန်သွားခဲ့ပြီလို့သိရပါတယ်။ဘိုးမူစောကျော်အေးကတော့ရန်ကုန်မြို့ကနေမှာဖေဖော်ဝါရီ28ရက်ည9နာရီချိန်လောက်ကကွယ်လွန်ခဲ့တာလို့ဆိုပါရယ်။ဘုံမူစောကျော်ကြီးကတော့ ARD တိုင်းအင်ကပူမြို့နယ်ဂျိုးပင်ရွာမှာမွေးဖွားခဲ့သူဖြစ်ပြီးတော့ကွယ်လွန်ခြင်းကတော့အသက်101နှစ်ရှိနေပြီဖြစ်ပါတယ်။1954ခုနှစ်ဇွန်လ25ရက်နေ့ကရန်ကုန်ကနေစစ်တွေးစီကိုပြန်တန်းထွက်ခွာတဲ့အခါမှာဒါကိုတာလေရင်ကို KNDO ကဘုံမူစောကျော်ကြီးခေါင်းဆောင်တဲ့အဖွဲ့အစည်းကလက်ပြဘုံနဲ့ဖောက်ခွဲပစ်မယ်လို့ချင်းချောင်းကပြန်ပြီးဆွေးခဲ့တာဖြစ်ပါတယ်။ဘုံမူစောကျော်ကြီးနဲ့အဖွဲ့ကတော့လေရင်ကိုလက်နက်တွေသေစားဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ပြန်ပြီးဆွေးခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့တကုံမျိုးတဲ့အရှိပိုင်းကကာမတ်တိုင်ကူမှာအမားပြစ်သူစွန့်ပစ်ခဲ့တဲ့အမျိုးသားတည်ဆုံသွားပြီဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။ရောင်တိုင်းဒေသကြီးတကုံမျိုးတဲ့အရှိပိုင်းမြို့နယ်ကကာမတ်တိုင်ကူမှာအမားပြစ်သူရဲ့စွန့်ပစ်ခြင်းခံခဲ့ရတဲ့အမျိုးသားတယောက်ကတော့တန်လျင်တဘာဝတရားရှိတာကိုကိုရာစေယုံမှာတည်ဆုံသွားပြီလို့သိရပါတယ်။ဖေဖော်ဝါရီ26ရက်နေ့ကဒီအမျိုးသားကိုတကုံအရှိမြို့နယ်တဲကမှတ်တိုင်ကူမှာသူ့ရဲ့အမားပြစ်သူကထားခဲ့တာလို့သိရပါတယ်။ဒီမျိုးသားကတော့တန်လင်းတဘာဝတရားရှိတာကွန်းကိုရာစေယုံမှာဖေဖော်ဝါရီ28ရက်မနက်ပိုင်းကတည်ဆုံခဲ့တာလို့ဆိုပါရယ်။တည်ဆုံတဲ့မျိုးသားဟာအသက်40ကျော်အရွယ်ရှိပြီလို့သိရပါရယ်။ဆက်လက်ပြီးတော့လည်းမန်းလေးမှာလူသက်လူရက်တာတွေကိုအကြိမ်ကြိမ်ကျူးလွန်နေတဲ့လွန်ငိမ့်နဲ့ပြန်လဲလွန်မြောက်လာသူတရကန်2ယောက်ကိုဖမ်းမိတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။မန်းလေးမြို့ပေါ်ရက်ွက်တီထဲမှာလူသက်မှုတွေလူရက်မှုတွေအကြိမ်ကြိမ်ကျူးလွန်နေတဲ့လွန်ငိမ့်နဲ့ပြန်လဲလွန်မြောက်လာသူတရကန်2ယောက်ကိုသက်ဆိုင်ရာလုံခြုံရေးတပ်ဖွဲ့အနေကဖမ်းဆီးရလိုက်မိပြီလို့သိရပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီ18ရက်နေ့ကချမ်းမြသာစီမြို့နယ်လေးစိတ်ဟောင်းအနောက်မှာအသက်ခံလာရတဲ့အသက်51နှစ်အရွယ်ဦးအောင်မင်းရဲ့အမှုကိုစုံစမ်းစစ်ဆေးရာကနေအခုလူသက်တရားခံတွေကိုဖေဖော်ဝါရီ22ရက်နေ့မှာဖမ်းမိလိုက်တာလို့လဲဆိုပါတယ်။ဖမ်းမိတဲ့တရားခံတွေကတော့နွားခိုးတဲ့အမှု၊နှုတ်ရမှုတွေနဲ့ပြစ်ဒဏ်အကြိမ်ကြိမ်ကြားခံရပြီးတဲ့နောက်လူငင်းချမ်းသာခွင့်နဲ့ပြန်လည်လွတ်မြောက်လာတဲ့ချမ်းမြသာစီမြို့နယ်ချမ်းတောင်ရက်ကွက်အကွက်869ကံရွာမှာနေတဲ့အသက်31နှစ်အရွယ်သိန်းထက်အောင်လို့ခေါ်တဲ့ကြည်နဲ့ချမ်းမြသာစီမျိုးနဲ့မှနေထိုင်တဲ့အသက်29နှစ်အရွယ်ရဲစိုးထက်လို့ဆိုရဲကလာတို့ဖြစ်ပါတယ်။တရားခဏယောက်ကတော့ဒီပြစ်မှုကိုမကျူးလွန်ခင်ကမန်းလေးမျိုးမှသွားလာလမ်းသွားလမ်းလာတဲ့စီကနေဖုံးလူရဲမှု၄ချိန်ပြုလုပ်ခဲ့ပြီးတော့ဒီပြစ်မှုကိုကျူးလွန်ပြီးတဲ့နောက်မှာလည်းဆိုင်ကယ်ခိုးမှု၄ချိန်နဲ့ဖုံးလူရဲမှု၄ချိန်ထပ်မံကျူးလွန်ခဲ့တယ်လို့စစ်ဆေးဖော်ထုတ်နိုင်ပြီလည်းဖြစ်ပါတယ်။ဆက်လက်ပြီးတော့မြန်မာနိုင်ငံသားတယောက်ကိုတနက်နှစ်လက်နဲ့အတူတူထိုင်းစစ်တပ်ကဖမ်းမိတဲ့အကြောင်းဖော်ပြပေးပါမယ်။မြန်မာနိုင်ငံသားတယောက်ကိုတနက်နှစ်လက်နဲ့အတူတူထိုင်းစစ်တပ်ကမင်းဆောင်မြို့မှာဖမ်းဆီးရမိခဲ့တယ်လို့ထိုင်းနိုင်ငံအခြေစိုက်သတင်းတွေကသိရပါဗျ။တရားမဝင်လက်နက်ကင်ဆောင်ထားတဲ့ဒီမြန်မာနိုင်ငံသားကိုတော့ဖေဖော်ဝါရီ28ရက်ည9နာရီခွဲအချိန်လောက်မှာဖမ်းဆီးရမိခဲ့တာဖြစ်ပြီးတော့မြားရီမင်းဆောင်ချစ်ကြည်အမှတ်1တရားမင်းဆောင်ပတ်ချံမှာကင်းလှည့်နေတဲ့ထိုင်းစစ်တပ်ကသူ့ကိုမတင်ကားလို့စစ်ဆေးရကနေသူ့ရဲ့လွယ်အိတ်ထဲကပစ္စတိုလက်နက်နှစ်လက်နဲ့ကြီးစံ33,000ကိုရှာဖွေတွေ့ရှိခဲ့တာဖြစ်ပါတယ်။လုံခြုံရေးတပ်ဖွဲ့အနေနဲ့စစ်ဆေးချက်ရတော့အဲ့ဒီမြန်မာနိုင်ငံသားဟာရှမ်းပြည်နယ်မြောက်ပိုင်းလာရှုမြို့စာတိဖြစ်ပေမဲ့ကရင်ပြည်နယ်မြားရီမြို့မှာလာရောက်အလုံးလုံးကိုက်နေတာ9နှစ်ရှိပြီလို့လက်တတော်မှသိရပါတယ်။လက်ရှိမှာတော့သူ့ကိုဥရေအရာအရေးယူဆောင်ရွက်မှုအတွက်မင်းဆောက်ရေစကန်စီကိုပို့ဆောင်ထားလိုက်ပြီလို့သိရပါတယ်။ဆက်လက်ပြီးတော့လည်းမီးကျွမ်းမီးကျန်ကြောင့်အင်ကပူမှာနေအိမ်မီးလောင်တဲ့အကြောင်းကိုဖော်ပြပေးပါမယ်။ရာဝတိုင်းဒေသကြီးမြောင်းခရိုင်အင်ကူမြို့နယ်ဝက်သေးကြီးွာအုံစုအေးစီကြီးွာမှာဖေဖော်ဝါရီ28ရက်မိုးလယ်7:35မိနစ်လောက်ကနေအိမ်မီးလောင်မှုတစ်ခုဖြစ်ပွားခဲ့တယ်လို့သိရပါတယ်။တာဝန်ရှိသူတွေရဲ့စစ်ဆေးချက်အရအေးစီကြီးွာမှာနေထိုင်တဲ့ဦးတင်စိန်ဆိုသူရဲ့နေအိမ်သမိုးထျံကပြင်ကင်းကတော့မီးပေါ်မှာကျန်ရှိတဲ့မီးကျွမ်းမီးကျန်ကနေတဆင့်မီးလောင်မှုဖြစ်ပွားခဲ့တာလို့သိရပါတယ်။ဒီမီးလောင်တာကြောင့်ဦးတင်စင်ရဲ့နေအိမ်မီးလောင်ပြချခဲ့ပြီးတော့မီးလောင်မှုဖြစ်ပွားတဲ့နေရာကိုအင်ကူမြို့နယ်မီးသက်စခန်းကမီးငြှိမ်းတပ်ရဲ့နှစ်စင်းတန်တင်မီးသက်တပ်ဖွဲ့ဝင်ဆက်နှက်ဝအရန်မီးသက်တပ်ဖွဲ့ဝင်ဆယ်ဦးတို့ကကျေးရွာပြည်သူတွေနဲ့အတူတူငြိမ်းသက်ပြေးခဲ့ရတယ်လို့ဆိုပါရယ်။ဆက်လက်ပြီးတော့တောက်ခရိုင်အတွင်းမှာအထောက်အထားမရှိတဲ့မြန်မာတွေသတိထားနေထိုင်ကြဖို့တိုက်တွန်းတဲ့အကြောင်းကိုဖော်ပြပေးပါမယ်။ထိုင်းမြန်မာနယ်စပ်တောက်ခရိုင်အတွင်းမှာနိုင်ငံသားတွေအင်းစင်းတိုင်ကြဖို့ထုတ်ပြန်နေတာကြောင့်အထောက်အထားမရှိတဲ့သူတွေသတိထားသွာလာနေထိုင်ကြဖို့ထိုင်းရမြန်မာအလို့သားဖွဲ့ကတရေပေးလိုက်ပါတယ်။တာခိယိုင်ပြည်မှာလာရောက်နေထိုင်တဲ့နိုင်ငံသားတွေကိုမဖြစ်မနေအင်းစင်းတိုင်ဖို့နဲ့တိုင်ကြဖို့ပြက်ကွက်ရင်တန်ဝင်ဘက်တတော်ပြီးဆောင်ရမယ်လို့တာခိယိုင်ထိုင်းလူမှုကြီးကြပ်ရေးဌာနကဖေဖော်ဝါရီ22ရက်မှာထုတ်ပြန်လိုက်ပါတယ်။မြန်မာနိုင်ငံမှာအသက်18နှစ်ပြည့်ပြီးသူနိုင်ငံသားတိုင်းမဖြစ်မနေစစ်မှုထမ်းရမယ်ဆိုတဲ့ဥပဒေကိုစစ်ကောင်းဆောင်ကပြန်လည်အတည်ပြုပြီးတဲ့နောက်
အင်းကြီးချင်းထိုင်းနိုင်ငံကိုမြန်မာနိုင်ငံသားတွေဟာတရားဝင်ရောတရားမဝင်နဲ့လမ်းကြောင်းကမှဝင်ရောက်လာတာဖြစ်ပါတယ်။ထိုင်းဝင်ကြီးကျော်စေထားထရီစင်ကလည်းမြန်မာနိုင်ငံသားတွေထိုင်းနိုင်ငံအတွင်းကိုဝင်လာရင်တော့ကျိုးကျိုးမှဖြစ်ပေမဲ့တရားမဝင်ဝင်လာရင်တော့ဥပဒေအရအေးအေးယူခံရမယ်လို့သတိပေးခဲ့ပါတယ်။ ကေတီဂျီဟာပင်ဟန်မြန်မာထရိုက်တာကိုသားကြီးကတော့အေဂျင်ကိစ္စမှာအခုမှမဟုတ်ဘူးတော်တော်များများကလည်းပဲကြည့်ရရနေကြတယ်။ဆူရာကအားလုံးကစိုးရိမ်နေတယ်။အေဂျင်ဆူရာကကျွန်တော်တို့မြန်မာပြည်ထဲမှာတို့တယောက်ချင်းတိုင်ရမယ်ဆိုတာသိဖို့လိုတယ်။နိုင်ငံသားတာတရားဝင်ပတ်စပို့ကင်ထားသူကလွန်ခဲ့တဲ့နှစ်ပေါင်းများစွာကလေးကလွန်မှုကြီးကြပ်ရေးမှာအေဂျင်တိုင်ရတယ်။လွန်မှုကြီးကြပ်ရေးကဟိုတယ်မှာတည်ရ
ဒီနေ့မှာတော့မြန်မာပြည်မှာလက်ရင်ကိုပထမဆုံးအရှိတဲ့23နှစ်ရည်နေကအေဂျင်တိုင်ရမယ်အတော်နှုန်းနဲ့မင်းဆောင်လောက်ကယူကထောက်တာပေါ်လို့ဆိုပါရတယ်။ထိုင်းနိုင်ငံတွင်မူကြီးကြေးကဘီ 225တူတူပုံမှာ34ရက်ဥပဒေအရမြန်မာနိုင်ငံအဲနိုင်ငံသားတွေလာရောက်နေထိုင်တဲ့အချိန်ကစတော့24နှစ်ပြည့်မှာတိုက်ခိုက်ရာတွင်မူကြီးကြေးရေးချုပ်ကိုလာရောက်တိုင်ကြားနိုင်ပြီးတော့ TM34 ဖောင်နဲ့လေအွန်လိုင်းကနေတဆင့်တိုင်ကြားနိုင်တယ်လို့သိရပါတယ်။အဲစင်ဥပဒေထုတ်ပြန်လာတဲ့အတွက်ထိုင်းနိုင်ငံသားတွေကနေအဆောက်အအုံနဲ့တိုက်ခန်းတွဲတွေငှားရမ်းပေးတာမရှိတော့ဘူးလို့သိရပါတယ်။ထိုင်းမှာနေဆက်မင်းဆောင်မျိုးမှာအကြောင်းမျိုးမျိုးကိုရိုနာနဲ့ထိုင်ကြရတဲ့အထောက်အထားမဲ့မြန်မာနိုင်ငံသားတွေအခုလိုအဲစင်ဥပဒေထက်မှန်3ပြည့်ချက်ထုတ်ပြန်လိုက်တဲ့အတွက်ပို့ပြီးတော့အနေရကျက်
aguga, bosu tarabo, aguga, tm tati le luya mesuro, tautama si de ture, draga bojatore, going demani in amalojo, a tego, when we swan ide, a neatari, a pankaya ide, a neatari, pitarabo, suare, so in buba murigaro, miaji babelu le piovare, yama miazu, lolo kai nitai nijare, tainang and takayama, ancient, nia a can, and ma banshe, what a manijari got ni ne. Nengaja eteri lekan dai, nesali naidu, chanja ezin tayamiru topia mare. Di urega lunger and nyasa grega, tanga machini vida, ezin ure de kupia vido. Let alone tama topia naidaro, mesam yoko jimatai juedalo. Ludma yi lo sounded to diga suvare, yma pitamia isi putre lo shamu com digaro, and meno mesam mutamurego jimatavi catacena, dodo le takaya kubure machine, nengantari lo sekalodi, wohara di lao, la senaita. เมื่อสามวันที่แล้วท่านแกนี่นั่งอยู่ที่บ้านตัวไล่ที่บ้านสี่เดือนที่บ้านก็ตัวล้านที่ท่านบุกลงช้างสามยามบุกจี้เจ้าเด็กกันแต่ไหนที่มีกันแต่เช้านะตามยังไงที่มีตามยังเช้านะจำเจ้าเจ้าก็รู้มีตาลูกจอยบัวรับบ่ตัวบ้านตัวเล็บตาเรื่องอารมณ์ก็รู้ท่านนั่งงานก็เล็บสิ่งที่สุดยอดเนี่ยมีมาเป็นการเสียสุดยอดเนี่ยก็หันเจนี่นี่เสียสัยสิจารุเต็มไปทุกทุกเสียสัมผัสบ้าบุกูเป็นการตัวล้านล้านสาระตัวด้านนี้ท่านนั่งยังก็รู้สู้กันในมือเป็นมือล
ထိုင်းနိုင်ငံဘက်ကိုထောက်ထားမယ်နေဆက်ဖြစ်ကြောင်းဝင်ရောက်သူတန်းတဲ့ချီရှိတယ်လို့ထိုင်းနိုင်ငံအတွင်းမြန်မာနိုင်ငံသားအချင်းချင်းငွေကြေးလိမ်လည်တဲ့အမှုဖြစ်စဉ်တွေနဲ့ပို့တိုးလာတယ်လို့အလို့သမားအခွင့်အရေးလှူဆောင်သူတွေကဆိုပါတယ်ထိုင်းနိုင်ငံမီဒီယာပေါင်းစုံပါဝင်တဲ့မီဒီယာအင်တယ်လီဂျန့်ဂရုပ်ရဲ့2024ခုနှစ်အောက်တိုဘာလ10ရက်နေ့ရောထိုင်းနိုင်ငံအတွင်းမှာမြန်မာနိုင